ပဲခူးတိုင်းဒေသကြီးအင်းဒဂေါ်မြို့နယ်တွင်မေလ9ရက်နေ့ကဖြစ်ပွားခဲ့တဲ့လက်မြေပိုင်ဆိုင်မှုအငင်းပွားရာကနေတစ်ဖက်နဲ့တစ်ဖက်ခိုက်ရန်ဖြစ်ပွားခဲ့မှုမှာဒဏ်ရာရရှိခဲ့သူတွေနဲ့တဦးမှာမေလ12ရက်နေ့ကသေဆုံးသွားခဲ့တယ်လို့သိရပါဗျ။မေလ9ရက်နေ့ကဖြစ်ပွားခဲ့မှုမှာတော့အင်းဒဂေါ်မြို့နယ်အမှတ်6ရပ်ကွက်ဆက်အင်းကြီးရွာထိပါတို့အနောက်မြောက်ကွင်းရှိလက်မြေ10ဧကနဲ့ပတ်သက်လို့ပုံစံ9ထွက်ပြီးဖြစ်တဲ့မန်နေဂျာဖြစ်သူနဲ့လူ20ခန့်ဟာခြံစည်းရိုးကြောက်တိုင်တွေလာရောက်ကစိုက်ထူစဉ်အဲ့ဒီနေရာမှာမူလလက်ငုပ်လေလုပ်ငန်းလုပ်ကင်ခဲ့သူဒေါ်ပေါက်စနဲ့မိသားစုဝင်တွေကမန်နေဂျာဖြစ်သူနဲ့အဖွဲ့ကိုဆက်လက်စိုက်ထူမှုမပြုဖို့ဟန်တားရာကနေအပြန်အလှန်စကားများရန်ပြစ်ခဲ့တာဖြစ်ပါတယ်။ဒီလိုစကားများရမှာလေးကွာဝချွန်ဒုတ်ဒါပေါက်တူဝရင်တုတ်တွေနဲ့အပြန်အလှန်ရိုက်နှက်ခုတ်ထစ်ကြတာကြောင့်မန်နေဂျာဖြစ်သူအပါဝင်71ဦးနဲ့ဒေါ်ပေါက်စအပါဝင်9ဦးတို့မှာဒဏ်ရာရရှိခဲ့တာကြောင့်စေကူတမှုခံယူနေစဉ်မေလ12ရက်နေ့မှာဒေါ်ပေါက်စဦးဆောင်တဲ့လက်ငုပ်တောင်သူအဖွဲ့ကအသက်55နှစ်အရွယ်ရှိဦးခင်မောင်ကြီးဆိုသူကွယ်လွန်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။တည်ဆုံးခဲ့သူဦးခင်မောင်ကြီးမှာဝမ်းပိုက်မှာချွန်ထက်တဲ့အရာနဲ့ထိုးသွင်းခံရမှုကြောင့်ပဲခူးဆေးရုံမှာကုသနေစဉ်ဆုံးမခဲ့ရတာဖြစ်တယ်လို့တည်ဆုံးသူဦးခင်မောင်ကြီးရဲ့တူမဖြစ်သူမအီကအခုလိုပြောပါတယ်။လက်ထက်မှာအဲ့လိုမျိုးလူအယောက်90ကအီတို့မိသားစုကိုဝိုင်းရိုက်လို့ဗာအစားတော့ကိုရီးယားဝချုံနဲ့ထိုးမိတယ်အောင်လို့အခုမှဒီရောက်ခါမှဝချုံမဟုတ်ဘူးတဲ့ပါတုံးမြောက်ပါနဲ့ဆိုတော့ထိုးမိပြီစကေပါနဲ့ထိုးမိပြီဖြစ်တာတဲ့အဲ့လိုကနေရသေးတာပေါ့ဒါအပြင်ဖြစ်စဉ်နဲ့ပတ်သက်ပြီးအမှန်တိုင်းဖြစ်ပွားစီလူကအခုလိုမင်းမဲ့ရိုက်ဆန်မတရားနှိပ်စက်တာမျိုးကိုတော့မခံနိုင်ကြောင်းကိုတေးဆုံးသူရဲ့အမအရင်တော်ဆက်သူဒေါ်အေးသိန်းကပြောပါတယ်ကျွန်တော်တို့အမှန်တရားတိုင်းပြောရမယ်ဆိုရင်အမှန်တရားပဲဖြစ်ချင်ပါဥပဒေမဲ့တဲ့နိုင်ငံကြီးမြန်မာနိုင်ငံမှာမဖြစ်စေချင်ပါဘူးအမှန်တရားပဲပေါ်လွင်ချင်ပါတယ်ဒီလိုမျိုးမိမဲ့တိုင်းပြည်စံစားမတရားနှက်ဆက်နေတာမျိုးကျမတို့ဗမာပြည်အနေနဲ့မခံနိုင်ဘူးရှင်ဖြစ်ပွားခဲ့တဲ့လက်မြေအငင်းပွားမှုတွေကြောင့်ခိုက်ရန်ဖြစ်ပွားမှုမှာတေဆုံးသူတဦးရှိခဲ့တဲ့အတွက်မန်နေဂျာဖြစ်သူဦးအောင်လိုင်ဦးပါ20ဦးကိုအင်းဒဂေါ်နယ်မြေရဲစခန်းကပ84မြင်းဆောင်2019ရာဇဝတ်ကြီးဥပဒေပုံမှန်32မြင်းဆောင်449မြင်းဆောင်354မြင်းဆောင်324မြင်းဆောင်325မြင်းဆောင်114အရာပြောင်းလဲအမှုဖွင့်လိုက်ပြီးပြမှုကျူးလွန်သူတွေကိုဖမ်းဆီးစစ်ဆေးတာတွေပြုလုပ်နေရလို့သိရပါဗျ။